ဖြဲသီးဖွဲနဲ့ဘုံသီးဖွဲတို့ရဲ့ရှင်ပြိုင်မှုကအခုဆိုရင် round 3တို့ရောက်ရှိလာပါပြီ second 30ပဲကျန်တော့ round 2ရှင်ပြိုင်မှုအပြီးဒီဘုံသီးအသင်းကအမှတ်60ကွာနဲ့ဥဆောင်နေပါတယ်ဘယ်အသင်းက final တက်သွားမလဲဆိုတော့ကျွန်တော်နဲ့အတူစောင့်ကြည့်လိုက်ကြရအောင်ရတတိယဝယ်စင်မှာအဆုံးဖြတ်ပေးမယ်သူကဒီနေ့ကိုဆက်ပြီးတော့ပြန်ကစားခိုင်းပါတတိယဝယ်စင်ပြန်ဖို့အတွက်ညီမလေးစပြီးတော့ကစားလိုက်ရအောင်နော်ဟုတ်ဖြဲသီးအသင်းနေနဲ့ဘုံသီးအသင်းကိုပြန်လဲကျော်လွန်သွားဖို့စမ်းဆောင်နိုင်တော့မှာလားဒီပွဲကအဆုံးဖြတ်ပေးမှာဆိုတော့သူဒီပွဲမှာအမှတ်ပုံများပါဆုံးတယ်နော်ဒါမှတော့ဘုံ၃လုံးဖျက်ရဲဆိုတော့အဲ့ဒီတုံးနေပါပြီ။တရပွဲနောက်ဆုံးပွဲအတွက်ကံ30ကျော်ပါပြီနော်။ကံ30ပဲကျော်ပါ။ဒီတော့ဘုံထီပါလေ။ဒီတရနေတော့ထားပြီးကြံပါလေ။အားမရေတလုံးကြပါဦး။ကွန်ဘိုတွေများရှိလိုက်တယ်ဖြဲသီးတင်းကညီမလေးရဲ့ရမကတော့333မှတ်ပဲဖြစ်ပါတယ်ဘုံသီးဖွဲ့ရဲ့ရှင်ပြိုင်မှုကိုဆက်လက်စောင့်ကြည့်လိုက်ကြရအောင်တော်ဖြစ်ဖြစ်ဆိုတာအရင်ညောင်းမယ်ဘုံသီးတွေတောင်းလိုက်ရင်ပြီးဆက်လာခုန်တယ်အဘယ်လိုလဲဝါဘယ်လိုများရွေးဟာကျေးဇူးတင်ပါတယ်ဟုတ်ပါဆုံးတော့ဆက်ကအတွင်းမှလည်းအမှတ်ကရကြုံနေပါပြီတော့အာရေငယ်ရိုးရိုးစလုံးရောက်တဲ့အချိန်မှာတော့ဆက်ပြေကဝါအင်းငွေပြီးတော့ပြန်ပြရမယ်။ဝါကွန်ဘိုတွေတောက်လျှောက်စားနေရတယ်။ဘုံသီးအသင်းအနေနဲ့အမှတ်ဆက်လက်ဥဆောင်ပြီးဖိုင်နယ်ကိုတက်လှမ်းသွားတော့မှာလား။ဟုတ်ဘုံလုံးလေးပဲကြည့်သွားပါရခင်ဗျာ။ဝါတောင်းယူငင်းနဲ့ဘုံသီးဖွဲ့ရဲ့ရမကတော့968မှတ်ဖြစ်ပါတယ် round 3ရဲ့နောက်ဆုံးပွဲစဉ်မှာရောဘုံသီးအသင်းကဆက်လက်ဦးဆောင်ပြီး final တက်သွားမှာလားဖြဲသီးအသင်းကပဲလိုက်မိသွားမလားဆိုတာနောက်ဆုံးကစားသမားတွေရဲ့ရှင်ပြိုင်မှုကိုစောင့်ကြည့်လိုက်ရအောင်ဒီကောင်ကမြန်မာတက်ကြည့်ရမယ်။ကြာတာနေပါလေ။နိုင်အောင်လို့မဟုတ်ဘူး။တုံးဖို့။စကားမုံတလုံးစားကြည့်တယ်။ဟာ၊ chicken ရိုးရိုးတလုံးရစီတော့ပါလေခင်ဗျာ哇一个人的表弟那不浪弟弟们这样的回来了吧没妈妈你才要要下降的弟弟你要找你要找你要找不给你吧弟弟弟我会啊请留你吧弟因为你要共同的那个请你吧弟哇ဘုံကဘုံနှလုံးကအဆင့်ခွဲပြီးလိုက်ပါလေ။ခေဒီအဖွဲကိုကြောတဲ့အနေနဲ့ဘုံနှလုံးခွဲပြီးလိုက်ပါလေတဲ့။ကဲ second ပုံသွားပါပြီ။ကဲနောက်ဆုံး
ผมว่าช่วยมาเรียกเลยนะผมดีดีเนาะส่งยามากรอเช้าอย่าต้องจะกูมาพี่บาร์เลยเจดีดีเนาะส่งไปมาเว้นดีเนี่ยผมดีดีกูนายยาบุมาจะท้องกันยาบุอยู่บาร์เลยเราย้ำแกนี่มาพงเนี่ยสุดยอดพงเนี่ยสุดยอดเลยพี่ดีดีนี่เนี่ยน้องลิงจะดูคงส่งน้องมาละโอ้ยเดี๋ยวนั้นเราดีจะลงไปใส่หน้าบ้างเราดีกองใส่เราเนี่ยสุดยอดที่ดีมาตีอาคุยอะไรบ้างแต่เราไม่ยอมนะนี่แกเราไม่ได้แต่เราไม่ใช่คนไม่ใช่คนนะสักแก่ดีโตนี่โอเคเอาเข้าดูแลหน่อยคงเกิดเกิดพี่ดีดีเนาะส่งไปเมื่อวันยามากรอ259มาဖြစ်ပါတယ်အဲ့တော့ဘုံဒီတင်ကမပေါင်း480กว่าเนี่ย final ကိုတက်ရောက်သွားပါပြီဒါတော့ส่งมาในอภิเษกอีกပါ2รอบลงมาဒါတော့နိုင်တော့ในอภิเษกပါကြောနှစ်ယောက်နှစ်ဖွဲ့ကဘာဒီများမကျင်တဲ့စရာပြောစရာဆိုရင်စင်ပြိုင်မှုနေပတ်သက်ပြီးပေါ့နော်အာနာလို့ပေါ့နော်ဒီကအရှုံးပေးလိုက်တာပေါ့ယုံနေတဲ့လူအချင်းချင်းဆိုတော့ပြီးတော့နိုင်ွားမယ်ဆိုလို့ရှိရင်မုတ်ကျွေးမယ်လည်းပြောထားတာလေအဲအကြောင်းအရှုံးပေးလိုက်တာဩဒါဆိုသူတို့ကမုတ်စားခြင်းတော့အဆုံးပေးရတယ်ကျွန်မမကျွေးပါဘူးဘာလို့မကျွေးရလဲဟုတ်ကျွေးမလို့ကစားလို့ပေါ်ရတာလေဒီတော့ကျွေးစရာအရေးစကြီးနှစ်ယောက်ညီညောက်ခွဲလို့အဆင်ပြေပါမလားအခုတည်းကတော့မုံမကျွေးဘူးဆိုတော့ပြပါတယ်မုံမကျွေးဟုတ်ညပဝင်စင်ပြန်တဲ့အပေါ်မှာဘယ်လိုစိတ်ခံစားချက်တွေဖြစ်တယ်ကိုယုံတွင်မိသားစုနဲ့ကစားတဲ့ပုံပေါ့နော်ပြန်ဝင်ကတော့အနိုင်ရှောင်းကတော့အဓိကမဟုတ်ပါဘူးရှင်မြိုင်မိုးကတော့အဓိကပါအရှင်မြိုင်ရဲ့တတိရှိရနေတယ်မယ်အဆင်ပြေနေပါပြီဟုတ်ဘာပြောသင့်တာစီလေးဆုံးသွားတဲ့ဖေးလေးဖွေးရောကျွန်တော်ပန်းစားပြောလို့ပေါ့နော်ကျေးဇူးတင်ပါတယ်ပေါ့အရှုံးပေးရတဲ့ကျေးဇူးတင်ပါတယ်ဒါဆိုရင်ဒီနေ့နောက်ဆုံးပွဲစဉ်နေမှာဆိုလို့ဆိုရင်ဘုံဒီအဖွဲ့ကအနိုင်ရစိတ်တော်တဲ့အတွက်နောက်သစ်င့်ကိုတက်လန်းသွားပါတယ်။နောက်သစ်င့်မှာဘုံဒီအဖွဲ့အနေနဲ့ဘေးအသင်းနဲ့ဆက်လက်ကစားမယ်ဆိုတော့ကျွန်တော်စိတ်ဝင်စားစွာနဲ့ဆက်လက်စောင့်ကြည့်ရမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ပတ်ဒီမှာလည်းဘေးအသင်းတွေက final ကိုတက်ရောက်သွားမယ်ဆိုတာစောင့်ကြည့်အားပေးလိုက်ရအောင်။